Naimay Story ကိုအပင်းအားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မယ့်ဇလံလေးကတော့စာယေသူ3ဆက်ကရေးသားထားတဲ့မဟာကနိုင်လမ်းစတိမ်းမန့်ကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါတယ်။ဟုတ်ကဲ့ဇလံလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ Naimay Story Channel ကနေအခုလိုဖြစ်ရတဲ့ဆန်ချေကမ်ဘီယာဇလံတွေအများကြီးကိုတင်ဆက်ပေးမှဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါအောင်ဗျာ။ Video တစ်တည်တိုင်းမှာအသိရှိရဖို့အတွက်လည်းဘီနာကနူဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ။အခုဒီပတ်အားထုတ်တဲ့နေရာကတော့လူဘွားမှနေခဲ့တဲ့ရွာဟောင်းနဲ့မဝေးလှပါဘူး။ ချောင်းဟောင်းနေရာကတော့အခုတော့တော်တွေကဖုံးလန်းနေပြီတောင်နှံမောကညှော့ပြီးကြည်လိုက်တော့သစ်ပင်တွေကထိုးထိုးထောင်းထောင်းပေါ့တဲ့နေရာကပေါ့ခြုံနေဖုံးနေနေရာကဖုံးမြေကွက်လက်တွေကအတိုင်းသားကြံတဲ့နေရာကကြံတဲ့ကြည်မကောင်းတော့ပါဘူးအရှင်တုံးကအိမ်တွေနဲ့စီကားခဲ့တဲ့နေရာကအခုတော့အတိုင်းငုတ်တောင်မကြံတော့ပါဘူးတစ်ချိတ်တုံးကဒီရွာမှာနွားသက်သမားတွေရဲ့စီကားခဲ့ပုံကိုလဲအမှတ်ရမိပါတယ်ဒီရွာလုံးကနွားမွေးကြပေမဲ့ဒီရွာလေးတဲမှာတော့ဘိန်နွားသက်သမားက နွားကိုဘလူလက်နဲ့မြို့နဲ့ဘလူဘေပုံတက်လိုက်တယ်။ဘေနွားတဲ့တမကတော့နွားကိုမသေးခင်လေးကအသားချင်ကိုမှန်ခဲအောင်ခံမှန်းနိုင်တယ်။ဘသူကတော့အဖော်မလိုပဲတယောက်တည်းနွားသက်ပြနိုင်တယ်။ဒီလိုတယောက်နဲ့တယောက်ဂုံမြိုင်ဆိုင်ုံတာမကပဲနွားကောင်ကြီးများများတက်ပြနိုင်တော့ကပိုပြီးတော့ဂုံရှိတယ်လို့ထင်နေမိပါလေ။သူ့ရဲ့ဖခင်လေဒီရောမှာနွားသက်တဲ့နေရမှာတော့ဖွေတူးဂုံတူးအစုံရရှိတာတဲ့နွားသက်တမတစ်ယောက်ပါ။နွားကောင်အတက်ရင်တော့ဥလီဖြစ်သူနဲ့အတူနှစ်ယောက်တက်လိရှိပြီး သူတို့ကတော့နွားတဲ့နီးပညာတင်မဲခဲ့သူကဝါလူမျိုးတယောက်ဦးထံမွန်ဆိုသူပါတီတော်ဦးလေးဖြစ်သူကအရင်သေးပြီးမတည်ခင်မှာတော့မဆားနိုင်မတောင်းနိုင်ဖြစ်ပြီးတော့ကျွေးလို့နွားလို့အောင်နေရပြီးသူတို့ပြူစုတဲ့သူတွေကိုတသိတရေတွေလိုပဲမျက်လုံးပြပြဗစက်ပြပြချောက်လန့်ပြတတ်ပါရင်ဦးလေးတည်ပြီးတဲ့နောက်မှာတော့ရှေးစဉ်နောက်စဉ်မယ့်အဖေကတေးသွားပြီးအဖေရဲ့တုံးကတေးတာကိုတော့သူတို့မိသားစုတော်မတိလိုက်ပါဘူးတနေ့မှာတော့အမေသားတအိုးချက်ကိုင်းပြီးစားတော့နေပြီး ငေးဘက်မှာတာမကညဘက်အချိန်မတော်လေမေသားဟင်းနေကိုခိုးပြီးစားနေရကုန်တော့အမိကမိသွားပြီးអော်လိုက်တဲ့အခါမှာတော့ခွေလေးချပြီးတော့အသက်ထွက်သွားခဲ့တာပါဒီနောက်မှာတော့နှောသက်စရာအုတ်ထမ်းမွန်တည်ပြီးတဲ့နောက်မှာတော့ဖုတ်ဝင်ခဲ့ပြီးဖြက်စီးခဲ့တာကြောင့်တရားလုံးနှီးပါတည်သွားပြီးတော့ရွာပြက်ခဲ့ရပုံတွေကိုပြန်လေသတိရနိုင်မိပါတယ်တညမှာတော့တရားအထုတ်နေတော့အပြင်ဘက်ကနေစုစုညံ့ညံအသံတွေကြားလာတော့အပြင်ဘက်ကိုထွက်ကြည့်လိုက်တဲ့အခါမှာတော့မဏီမွေးမှရှိတဲ့တောအုပ်ထင်းမှာ မဲမဲတဲ့တရန်တွေကိုလှမ်းပြီးတော့မြင်နေရပါတယ်။မဲမဲတဲ့တရန်တွေကပုံစံအရွယ်စားအမျိုးမျိုးရှိကြပြီးတော့အဲ့ဒီတရန်တွေကသူရှိရအောင်လာလို့ကြာပြင်မြဲလာဝင်မရပဲတော်ဆက်มาပဲတူခွေနေခဲ့ပါတယ်။ဒီတုန်းကပဲတော်တွေကလူကြီးတယောက်ထွက်လာပြီးတော့ဒီတရန်တွေကိုလိုက်လံမောင်းထုတ်နေတာကိုလှမ်းပြီးတော့မြင်လိုက်ပါတယ်။အတန်ကြာတဲ့အခါမှာတော့သူတို့ကိုမတွေ့ရတော့ပါဘူး။ဒါနဲ့ကိုရရဲ့လို့ကိုပြန်လို့နေပြီးနောက်တနေ့နေဝင်ရင်တရော့มาတော့တောင်ဆက်စီကစုစုညင်ညင်အတန်နေကြာတာ ਨੇ ထွက်ကြည့်လိုက်တဲ့အခါမှာတော့မလန်မကန်းမှရှိတဲ့တောဆက်မှာပြည်လွာလှူရှားနေကြတဲ့မဲမဲပုံစံတွေကိုလှမ်းကြည့်ရောမြင်နေရပါတယ်။ဒီတခါလဲလူကြီးတစ်ယောက်ကထွက်လာပြီးတော့ခြောက်လံမောင်းနေမြင်ပါတယ်။ဒါနဲ့သူ့ကိုခေါ်ပြီးမေးရပါတယ်။ဒီတောဆက်ကမဲမဲဒရန်တွေကဘာတွေလဲကွ။မကြုံမလွတ်တဲ့ नाना ဘာဝတွေပါဖေ။အေးဒီနေရာကိုဘာလို့လာနေတာလဲကွ။လူဘဝတုံးကအရှင်ဖေကြီးနဲ့ဆွေမျိုးနှိမ့်ဆက်တောကြားတဲ့သူတွေပါဖေ။အမြတမ်းလိုချင်လို့လာကြတာပါဗျ။ သူတို့လာခြင်းလဲလာကြပါစိကွယ်သူတို့တွေကလူဘွားတုံးကအခုတို့ပြုလုံးမှုတွေများကြလို့အခုလိုဘွားကိုရှောင်းနေတာပါဖေဟာဖိုလ်ပိတ္တာတစီတေးစတဲ့ပြာလောကသားတွေဟာအမြင်အဖင့်ရိုးစင်းအင်ကမတင်တဲပါဘူးဖေဟာအရှင်ဖေဟာအနေနဲ့သူတို့ကိုတွေ့မြင်ရရင်စိတ်မချမ်းမြေ့ရင်ကလွဲလို့တခြားဘာမှအကျိုးထူးမှမဟုတ်ပါဘူးဖေဟာသူတို့လာကြပါစေကွယ်ကြောက်တဲ့ဘာမှအနောက်ရှက်မှဖြစ်ပါဘူးအရင်နေ့တွေလိုပဲနေဝင်ချိန်ရောက်တာနဲ့တောစက်မှာတော့ စွတ်စွတ်နေနေအတန်တွေကိုကြားနေရပါလေဒီဒီချိန်မှာတော့တရားအာထုရခုနဲ့မနှီးမဝေးနေရာထိအတန်တွေကရောက်လာပြီးအရှင်မြတ်လည်းတင်ကန်းကိုကောင်းဆော့ယုံပြီးတော့အပြင်ဘက်ကိုထွက်ကြည့်လိုက်ပါလေခုရဲ့အပြင်ဘက်မှာတော့ပုံစံမျိုးမျိုးနဲ့ပူပူရွရရှိနေကြတဲ့မဲမဲပုံစံတွေကိုလှမ်းကြည့်တော့မြင်နေရပါလေသူထွက်လာတာမြင်တော့နေဆရာမရအောင်ကြောက်လန့်နေပြီးစွပြုံတိုးဝီနေကြပါလေကျွန်တော်ပြုသည်အမြတ်တော့စောက်တီရသည်အမြတ်တော့တီလာကုသော ပွားများရသောဘာဝနာကုသိုလ်ပြုလုပ်ခဲ့သောဒါနာကုသိုလ်တို့၏အဖို့ဘာကအစွန်းစွန်းတို့ကိုတင်လို့အမျှတန်းပေးဝေပါ၏ထိုကောင်းမှုအဖို့ဘာကအစွန်းစွန်းကိုအာလုံအမျှရာ၍တာဓုခွန်နိုင်ကြပါစေအာလုံအမျှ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 ရာကြစေတော့တာဓုတာဓုတာဓုအမျှတန်းပေးဝေပြီးအတန်ကြာတဲ့အချိန်တိုးဝေးတဲ့နေကိုမကြတာနဲ့ မျက်စီကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့အမောင်ရဲ့ခြင်းမှာဘာမှမရှိတော့ပါဘူး။အစိုးနာကတူဝေးနေတဲ့မေမဲတဲ့ရန်ဒီလေးတယောက်မှမရှိတော့ပါဘူး။အဲ့ဒီညာကတော့စမ်းချေတဲ့အိမ်မက်တစ်ခုကိုလည်းမက်ခဲ့ပါလေ။အိမ်မက်ချင်းမှာတော့လူကြီးတယောက်ရှားလာပြီးသူ့ရဲ့မျက်နှာသွင်ပြင်ကကြောက်မက်ဖွယ်ရာဖြစ်နေပါလေ။အသင်ကဘာလုပ်လဲကွ။နွားတဲ့တမန်ထံမိုးပါဖျား။အခုဘယ်ဘွားရောက်နေပြီလဲ။တမန်ဖျားလူဘွားကပြေးလုခဲ့တဲ့အာဂုတုကန်အကျိုးလေးကြောင့် ပိတ်တာဘွားကိုရောက်ရှိနေပါတယ်ဖျားပေးွေတဲ့အမျှတမ်းရတယ်မဟုတ်လားကြွတမဖျားဒါပေမဲ့တပည့်တော်တို့ကလူဘွားတုံးကအကူတူခံကြီးမှာခဲ့တော့အရှင်ဘုရားပြေးတဲ့အမျှကိုတအားမခေါ်နိုင်ပါဘူးဖျားအေးစိတ်မကောင်းစရာပဲကွအခုဘယ်နေရာမှာရောက်နေပြီလဲဟော်ရီတောင်ကုန်းနဲ့မဝေးတဲ့နေရာမှာရှိတဲ့တော်တန်းလေးမှာနေရပါတယ်ဖျားအဲ့ဒီနေရာမှာကြက်ရွာရှိပါတယ်ကြက်ရွာကမိဆာတွေဖြစ်လို့လူတွေလာရင်ညညညနဲ့လှဲစားပြီးတော့ တက်ပြတ်စားတော့နေကြပါလေဖျားတကယ်လို့အရှင်ဖျားဆီကိုလူတွေရောက်လာခရင်အဲ့ဒီနေရာဘက်ကိုမသွားမိဖို့တားမြစ်ပေးပါဖျားကျုပ်ပြီးတဲ့အမျှကိုရပါရရင်ဒီဘွားကနေမကြွလှ่นနိုင်ဘူးလားကြွဲ့တိဘဲတော်တို့ပြုခဲ့တဲ့အာဂုတုကများတော့မကြွနိုင်ပါဘူးဖျားဒီလောက်စကားပြောနေတာတော့အရှင်ဖျားပေးတဲ့အမျှကိုကြားဝင်ရောက်လို့ပါဖျားတချို့အာဂုတုနဲတဲ့လူတွေကတော့အရှင်ဖျားပေးတဲ့အမျှကိုတအားခုနိုင်ပြီးတော့ဖိုးပိကြတစီတရေဘွားကနေလွတ်ပြီး တရားဘုံဘွားကိုရှားသွားကြပါဘုရားလူဘွားမှာတာမန်အာကုသို့ပြုလိုခဲ့မိသူတွေကမကောင်းတဲ့ဘုံဘွားကိုရှားခဲ့ပြီမြဲသူတော်ကောင်းတွေရဲ့တရားကို나ယူဝင့်ရှိပါတယ်ဘုရားအမြတ်တမ်းဝင့်ရင်လဲတာတုခေါ်နိုင်ပါ रे ဘုရားဒီလိုတာတုခေါ်နိုင်တဲ့အဲ့အတွက်လဲတရားဘုံဘွားကိုချက်ချင်းပဲကူပြောင်းနိုင်ပါ रे ဘုရားဒီပေတော့တို့လို့အာကုသို့ကြီးမားတဲ့သူတွေကတော့သူတော်ကောင်းတွေရဲ့တရားတန်ကိုလဲမချရပါဘူးဘုရားအမြတ်ဝင့်ရင်လဲမခေါ်နိုင်ပါဘူးဘုရားတကယ်လို့ဒီဘွားကလွတ်ရင်လဲ ကောင um ်းရဘဘဘွားကိုမရောက်နိုင်မဲအပေငယ်ရဲမှအပြည့်ရှိသည်မျာခံရအောင်မှဆိုတော့မြှော်လင်းကြမရှိနိုင်တော့ပါဘူးဖုရားတကားကြီးတို့ရဲ့အာဂုတဝေကျွေးကဘလိုနည်းနဲ့မှလွံ့မြောက်နိုင်မှာလဲကွတင်ပါဖုရားကိုပြူခဲ့တဲ့အာဂုတဝေကျွေးကံကိုကြေအောင်ခြေပြီးမှပဲလွတ်မှာပါဖုရားဥထန်မွန်လေရှောက်တင်ကျင်တော်တွေရှောက်တင်ပြီးတဲ့နောက်မှာတော့ပြန်လည်ပြောက်ဝဲသွားခဲ့ပါတယ်ဒီခါမှပဲအရှင်မြတ်လေအိမ်မက်ကနေပြန်လည်နှုတ်ထလာခဲ့ပါတယ်အပြင်လောကမှာတော့တိတ်ဆိတ်ငြိမ်သက်နေပြီး တိတ်ဆိတ်ငြိမ်သက်နေတဲ့ပတ်ဝန်းကျင်မှာတော့ဘာမှမမြင်ရတဲ့ပြະລောကသားတွေနဲ့ပြေးနေနေမယ်လို့တွေးလိုက်မိပါတယ်။ဒီနေ့မှတော့အောင်းတဲ့ဘက်ကတက်လာတဲ့ကုံတွေအဖွဲနဲ့အောင်းလန်တိုင်းတက်လာရင်အရှင်းမြတ်သတင်းတော့ရခုကိုရောက်လာကြပါတယ်။သူတို့ကတော့လူငါးယောက်ဖြစ်ပြီးဥဆောင်လာတဲ့သူကဥဘိုးထော်ဆိုတဲ့သူပါ။အသက်50ကျော်အရွယ်လောက်ရှိပြီးတော့ဘာသာရေးကိုယုံကြည်လိုက်စားပြီးကျန်တဲ့၄ယောက်ကတော့လူရွယ်တွေဖြစ်ပြီးတော့ဘာသာတရားကိုလေ့လာလိုက်စားခြင်းမရှိဘဲအတော့ဆာမကြီးနေတဲ့သူတွေပါ။ ကဲခေကောင်းလေလမ်းမအတွေတဲ့ခီးသွားတွေကဒီကူထဲမှာရဟန်းတပါးတရင်တုံးနေတယ်လို့တရင်ပြေးလိုက်တယ်ကွာငါတို့ကြုံတုံးလေးဝင်ရအောင်အဘားကလည်းဗျအချိန်ကအိတ်မရှိပါဘူးဗျတော်ကြာမိုးချုံနေမှာတော်လို့လောင်လို့ကောင်းတာမဟုတ်ဘူးနော်အချိန်ရှိတော့လေခီးဆက်တာကောင်းမှင်တင်တယ်ဟုတ်တယ်အဘားရဲ့ရှင်းမတောင်ပေါ်ရွာရွာရှိတယ်လို့ပြောတယ်မရမနာခီးဆက်အောင်ညအုပ်ပိုင်းလောက်မှရောက်မှာဗျမဝင်မှနေတော့အဘားရဲ့ပိတ်မကြဆေးရပါဘူးကွာ ခဏလေးဝင်ဖူးပြီးတော့သွားကြတာပေါ့အဲ့ဒီလိုနဲ့မတက်တာတဲ့အဆုံးမှတော့ဂူသေးကိုဝင်လာခဲ့ကြပါလေအတွင်းကိုရောက်တဲ့အခါမှာတော့တရားရှုမှတ်နေတဲ့အရှင်မြတ်ကိုတွေ့တာကြောင့်ခေတာခဏနားလိုက်ပြီးကတော့လိုက်ပြီးတော့ပါလာတဲ့ပစ္စည်းတွေနဲ့စားပွဲတောက်ပွဲတွေကိုလှူဒန်းလိုက်ပါဘယ်얘ကလာကြတာလဲကွဒီဘိတ်တော်တို့ကအောက်နေကားပါဗျာကိုုံယောင်းဝဲထွက်လာတာပါဘယ်အထိခီးဆက်မှလဲရှိမှရှိတဲ့နတ်လုံရွာထိရောက်အောင်သွားမှပါဗျာ အဲအချိန်လေးနေရင်တော့ဒီယူလေးမှပဲညှအိပ်ပြီးမနဲ့လင်းပါပဲခီးဆတ်ကြပါလားအခုလုံးမင်ကြပါဒါကျေးဇူးတင်ပါတယ်ဖျားဒါပေမဲ့တပည့်တော်တို့မှလည်းအရေးကိစ္စလေးကရှိသေးတော့နတ်လုံရွာကိုရောက်အောင်ပဲခီးဆတ်ရမှာပါဖျားအေးလေအကြောင်းကိစ္စအရေးကြီးတော့လေသွားပိအောင်ပေါ့တခုတော့မှားလိုက်မယ်ကွနတ်လုံရွာကိုရောက်အောင်ခီးဆတ်မယ်ဆိုလေအဲ့ဒီရွာကိုရောက်အောင်တော့တကယ်လို့လက်မနားမယ်ဆိုရင်တော့ဖေဟာတရားအတန်ကြာရတနာသုံးပါးကိုမမေ့ကြနဲ့ကွ အဲ့ဒီလိုပြောလိုက်တဲ့နောက်မှာတော့သူတို့လူစုလည်းအရှင်မြက်ကိုကြောက်ပြီးရှိကိုခီးဆက်ခဲ့ပါတယ်။လူငယ်လေးယောက်ကတော့ရဟန်းရှိတဲ့ဂူထဲမှာညမေ့ရတာကြောင့်ဝန်းတာနေကြပါ යි ။ဂူကနေထွက်လာတဲ့အချိန်မှာတော့မှောင်ရီတန်းစားချင်းဖြစ်နေပြီးလာဆိုင်ရက်ကဖြစ်၊လာပြေက arni ချင်းဖြစ်တာကြောင့်ကောင်းရင်မှလာရောက်တာရှိနေခဲ့ပါ යි ။သူတို့တွေလည်းအရင်ကဒီလန်းကိုလာခဲ့ဘူးဗျဲ့အခုလိုမိုးချုံစားချင်းနေမှာမတော်ဘူးမလာဘူးတော့ကြောင့်လန်းကိုကောင်းကောင်းမမှတ်မိပဲစံတော်ဝါဝါဖြစ်နေပါ යි ။ အဖဒီတခါတော့ကျွန်တော်တို့ဠမ်းလွှဲနေပြီထင်းနေပြခရိုင်းတော့လာတည်းတော့မကြရင်ရောက်ပါလေအခုတော့အရေးအကြီးတောင်မတွေ့ရသေးဘူးဗျအဲ့ဒါကြောင့်မင်းတို့ကိုပြောတာပေါ့ကတ냐တလီဖုန်ကြီးရှိတဲ့구ထဲမှာအိတ်တော့ဘာဖြစ်မှမလို့လဲအခုတော့အမောင်နှင်းမှာလမ်းမမတ်မိတော့ဘူးဟာဖုန်ကြီးရှိတဲ့구ထဲတော့မအိတ်နိုင်ပါဘူးအဖရဲ့တနေကုန်ပြန်မလာတာဟာဗျအိတ်ခါနေအရက်လေးပါလေးမတော့ရရင်ဘယ်ဖြစ်ပါမလဲအဖရဲ့ဂေဂေဂဲစကားရှိမနေနဲ့ရှေ့မှာတဲခုဘိုရွာလေးပါလေးတွေ့လို့တွေ့냐 ခီးဆက်ကြမယ်ကွာဒီလိုပြောလိုက်ပြီးတော့အတော်တန်ကြာတဲ့အချိန်ခီးဆက်လိုက်တဲ့အခါမှာတော့ခွေးဟောင်းတန်းလေးကိုအရင်ကြားလိုက်ပါ යි ဒါနဲ့အတန်လာရဘက်ကိုမှမ်းမိသွားလိုက်တော့လူတန်းသူတန်းလေးကြားလိုက်ပါတယ်သူတို့လည်းတောနေကြလန်းမဟုတ်ပဲမှမ်းမိတောနေရတာကြောင့်ဘယ်နေရာကိုရောက်မနေသိဘယ်ရောကိုရောက်လို့ရောက်မနေမသိဖြစ်နေပါလေအမရှင့်မှာရော်ရော်တော့ရောက်ပြီဗျအဲ့အိမ်မှာတညာတဲတာပေါ့ဗျမကောင်းဘူးလားတဲတာတော့ဟုတ်ပါပြီကွာငါလည်းဒီဘက်လန်းနေတွားဘူးပါလေ လန်းလုံးယောက်ကိုမရောက်ရင်ဒီဂျားရဲမှာရွာရှိတယ်လို့လဲတခါမှမတွေ့မိဘူးပါဘူးခွာ။အော်အဘားကလဲကျုပ်တို့လာတဲ့လမ်းကတွားနေကြလမ်းမှာမဟုတ်တာ ਆ ဗျ။တခြားရွာလေဖြစ်ရင်ပြမှာဗော။ဂဲဂဲဂဲ။မင်းတို့ဒီလောက်ဆန်နှားရှိနေလဲတွားကြဗောခွာ။ဟိုရောက်တော့မှာပဲအခြေအနေကြည့်ပြီးတော့တ냐တဲတန်လဲတဲကြတာဗော။သူတို့လာလာမြင်တဲ့အခါမှာတော့ခွေးကြီးကထိုးပြီးတော့ဟောင်းညပါတယ်။ဒါကြောင့်အင်းလေးကအလုရှုပ်နေတဲ့အသက်ကြီးကြီးလူတယောက်ကလှမ်းကြည့်ပြီးခရီးသွားတယ်ချင်းနေကြွဲ့။ อ๋อเข้าป่ะเรี่ยอฉิ่งเล้มมาย่อละกล้วยเบ้ที่ตั้วมาเลยแน่นลုံย่อที่ตั้วมาบาตลอดเลยวี้ดีเรี่ยดีโหลฉิ่งญมมาดีแล้งคีก็ตั้วลุหลานุไม่กล้ามูกล้วยจกทุกย่อมาตะญะเต้ขุပြီးတော့มะแนเล้มมาตั้วบาล่ะโอ๋ดาเนี่ยดีย่อก็บลูขอเลยเรี่ยมันพาหมี่ยวย่อโลขอดิจกก็ดีย่อเย่หลูจีแทมม้นโลขอเร่กล้วยโอ๋ขะญ้าတို့ก็ญะฉิ่งมะดอยีบา ڑی ลုံนี่ดาเลยเรี่ยอะเม้ปอมุโลเปลี่ยนนี่ดาลี ခမရို့ရောက်လာတာနဲ့အတော်ပဲဗျအမေသားဟင်းနဲ့အိတ်ခင်းရမယ်ခေခေခေနွားတပ်ဖို့ပြင်ကြတော့အဲ့ဒီလိုနဲ့ပစိမ့်နဲ့နှစ်ချက်သုံးချက်ထုလိုက်တဲ့အခါမှာတော့ခေါင်းတွေကကျိမွသွားပြီးနွားကြီးကတဖြည်းဖြည်းနဲ့ငိမ့်တက်သွားပါတယ်ဒီချိန်မှာပဲဥထဲမွန်ရဲ့ရွာသားတွေကအကြောဆွဲနေတဲ့နွားကြီးကိုဓားတွေနဲ့လှီးဖြတ်ပြီးတော့အမဲဖြတ်ကြပါတယ်ဥပိုးတို့ကတော့ဘာသာရေးကိုလိုက်စားသူဖြစ်တာကြောင့်ဒီလိုသရဝါတကောင်ကိုရဲရဲဆဲဆဲတတ်ဖြတ်နေတာကိုမကြည့်လိုတာနဲ့ မျက်နှာလှဲ့ပြီးတော့တဏီယာကိုသွားနေလိုက်ပါလေအတန်ကြာတော့ယောက်သားတယောက်ရောက်လာပြီးသူ့ကိုခေါ်သွားပြီးတော့တဲတလုံးပေါ်မှာနေရချပေးပါလေဒီချိန်မှာပဲယောက်သူယောက်သားတွေကအမဲပေါ်တဲ့နေရာကိုအလူရည့်သွားပြီးအမဲသားတွေကိုသွားပြီးယူနေတာမြင်ရပါလေတချို့ကလေးတွေကပျော်ရှင်းစွာနဲ့အော်ဟစ်ပြေးလွှားလို့နေကြပါလေလူရွယ်လေးယောက်ကတော့တဲဖို့ကိုယောက်တာနဲ့အရက်ပလင်းလေးကိုဖွင့်ပြီးအရက်တောက်ကြပါလေဥတော်ကတော့"သူတို့နဲ့ဝေးရမှာထိုင်လို့ဖះရတရားတွေကိုအာယုံပြုတ်ပြီး" ချာတမရဗေးရီတော်တွေဂါရာတွေကိုရွတ်ဆုံနေခဲ့ပါယခဏအကြောဥထမုံဆိုတဲ့သူကြီးကဒီကုလုံးမအသွေးနေရောက်လာပါယဟောဒီကမိစေတို့ကညစာမစားရသေးတူထင်းနေပြခဏလေးစောင့်အောင်ပြအမေတာဟင်းပို့ပေးလိုက်မယ်အဲ့ဒီလိုနေအတန်ကြာတဲ့အခါမှာတော့မိကလေးနှစ်ယောက်ရောက်လာပြီးအငွေတထောင်ထောင်နေမွှေးကြိုင်လာတဲ့အမေတာဟင်းတွေကိုလာပို့ပါဗါအတော်သဘိုးကောင်းတဲ့ယောက်သားတွေကတလောသဘိုးကောင်းတဲ့ယောက်မျိုးတခါမှမကြုံမှုသေးဘူး เมดาก็เลยก้าวมาก้าวก้าวมาบ่กว่ามิงก็เลยล้นๆใส่ตะပြီးတော့ล้นๆแลๆฉะท่าราวกว่าหลุนแห่2หยกก็တော့อะแยต๊อกไลอะเมดาหิงโซซาไลเนี่ยก้าวบ่พอไหนอ๋อฉินี่เก้บายอุโพดก็တော့ล่วยไอ้เท้ก็ป๊อกๆซุบฤီโตลงຫນလုံးซาต๊อกไลပြီးရေတောက်ပြီးတော့ဝန်းษาဖြี้ไลบายเกอบายจูดูก็တော့อะแยแลมูบิญาบายแลว้าบิဆိုတော့ไอ้ด่อมดิหลีโบပြောပြီးตรูตองหยกแลไอ้ตั้วจาได้คํามาတော့ သောတောက်ထားတဲ့ပုဂံနေနဲ့အဲ့ဗလင်းနေကကျမ်းမောင်းမှာပြန်ကျဲလို့ကျန်ခဲ့ပါတယ်။ဥပိုးတော်လေးလွေထဲကပဋိဒိကိုထုတ်ပြီးတော့ပဋိစိတ်နေမိပါတယ်။ရွဆုံနေခဲ့တာကတော့နှစ်ဆက်လေးပြစီပထံတရားတော့ပါ။အဲ့ဒီလုံနေညာနဲ့လာတဲ့အခါမှာတော့အပြင်ဘက်မှာမြင်နေရတဲ့မီးရောင်တွေကပျောက်ကွယ်သွားပြီးကြားနေရတဲ့လူတံတွေလည်းတိတ်ဆိတ်သွားခဲ့ပါတယ်။တဲ့ရဲ့အပြင်ဘက်ကိုလှမ်းကြည့်လိုက်တော့မှောင်နေတာကြောင့်တဲတဲ၍၍ဘာမှမမြင်ရပါဘူး။ဒီလိုမှပဲတဲ့ရဲ့အပြင်ဘက်ကနေခြေတံကြားတာကြောင့် လမ်းမီကြိလိုက်တဲ့အခါမှာတော ए, ए, ့သိုးသိုးကအမေတာဟင်းလာပို့ပေးတဲ့မိန်းကလေးအယောက်ကိုတွေ့ရပြီးသူတို့တွေကတဲပေါ်ကိုမတက်ဘဲအပြင်ဘက်မှာရပ်နေပါ යි ။ပါကြီး၊ကျမတို့ပကံတွေလာသိမ့်တာပါ။အော်အေးအေးလာယူကြလေကွ။ကျမတို့အထဲဝင်လို့မရလို့တစိ့လောက်လမ်းပီးလိုက်ပါ။အဘကဗ ሪ စိတ်နေလို့ကွ။ဒူမာလီလိုပဲတက်ပြီးယူလိုက်ပါ။ဒီလိုပြောပြီးမှလေမိန်းကလေးအယောက်ကရှက်မြဲတိုင်းပဲရပ်နေပါလေ။ပထမတော့ဥပုရိုလ်ရဲ့စိတ်ထဲမှာယောက်ျားလေးတွေရှိတာကြောင့် အပေါ်ကိုအခြေမတော်မတက်ချင်တာလားလို့ထင်လိုက်မိပါလေ။ဒါပေမဲ့တစ်ချက်လမ်းမီကြိလိုက်တော့သူ့ကိုမြတ်ထောင်းနေကြီးနေနဲ့လမ်းမီကြိနေတာကိုတွေ့တာကြောင့်အံ့ဩသွားပါလေ။ခဏကြာတော့မိန်းကလေးတယောက်ကလက်တဖက်နဲ့တဲပေါ်ကပုခက်နေကိုလမ်းမီယူလိုက်တာကိုမြင်လိုက်ပါလေ။ဒီတော့မှပဲသူမရဲ့လက်ကတာမန်မဟုတ်ပဲတဖြည်းဖြည်းရှည်ထွက်လာပြီးတော့တဲပေါ်မှာချထားတဲ့ပုခက်စီကိုယောက်လာတာပါ။ပုခက်ကိုယူလာနေဆွဲယူပြီးပြန်ထွက်သွားပါလေ။အခြေအနေကိုမြင်လိုက်တဲ့ဥဖိုးတော်လေး ချင်းနေတိုင်မဲ့မှန်နေတာသိတာကြောင့်ထိုင်လံတွုံလို့သွားပါတယ်အဖော်လေးယောက်ကိုကြီးလိုက်တော့လေအချက်မူပြီးတော့တခခုနဲ့အိပ်ပျော်နေပါပြီ။ဒါနဲ့တူလေဖျားဆာတရားဆာတွေကိုညသည်များရွှင်းနေပရိကိုပဲတွင်တွင်စိတ်နေခဲ့ပါလေ။ညနေပိုင်းရောက်လာတဲ့အခါမှာတော့လရောင်ကဖြာထွက်လာပြီးဒီလိုနဲ့ပဝင်းချင်းကိုအတန်အသင့်မြင်လာခဲ့ပါ යි ။ဒီခါမှာတော့ပိုပြီးတော့အာဟာရတင်သွားပါတယ်။ညဦးပိုင်းကမြင်ခဲ့ရတဲ့တဲအိမ်နဲ့လူတွေကိုမတွေ့ရတော့ဘဲ တိပင yeah! wow. ်းခြုံတွေခြုံပုတ်တွေကိုပဲသူ့ရဲ့မျက်စိတွေမှာမြင်နေရပါလေ။တကောင်ရံချင်းကိုယောက်လာတဲ့အခါမှာတော့တုံးလေးကအူဉဏ်အတန်တွေကိုကြားရပြီးလှမ်းကြည့်လိုက်တဲ့အခါမှာတော့သူတို့ရှိနေတဲ့နေရာကိုလာနေကြတဲ့မဲမဲပုံစံတွေကိုလှမ်းပြီးတော့မြင်နေရပါလေ။ဒါနဲ့သူလည်းဘာမှမကြည့်တော့ဘဲနဲ့မျက်စိကိုမှိတ်ပြီးတော့ဗတိးကိုပဲတင်းတင်းစိုက်နေခဲ့ပါလေ။ဒီအချိန်မှာပဲခြေတံတွေဆူဆူဝါးဝါပြောဆိုတန်နေတဲ့ကြောင်မဖွေရမန်ဖီတန်တွေကတဖြည်းဖြည်းနဲ့နှီးလာခဲ့ပါလေ။ တကယ်လို့သာမကောင်းဆိုးဝါးတွေကသူတို့ရှိတဲ့တဲပေါ်ကိုတက်လာမယ်ဆိုရင်တော့ဘာမှတက်နိုင်မှာမဟုတ်ပဲကံတရားတိုင်းပဲရှိသေးတော့ဆိုပြီးတော့သဘောထလိုက်ခဲ့ပိုင်ဒါပေမဲ့ခြေတံတွေကတဲပတ်ဝင်ကျင်ကိုျောက်လာပြီးရှေ့ကိုဆက်မတိုးဘဲနဲ့အပြင်ဘက်မှာပဲရပ်တန့်သွားပါလေတော်တော့ဆက်မရွနေတော့ဦးဘိုးတော်မျိုးစိဖွင့်ကြီးလိုက်တဲ့အခါမှာတော့တဲပေါ်ဝါနဲ့မလန်မကန်းမှလူကြီးတယောက်ရှက်နေပြီးအဲ့ဒီလူကြီးကတော့"သူတို့ယောက်ဆားကလာပြီးမိဖွဲတဲ့ဦးထမ်းမုံပါ"ညာဦးကတွေ့တဲ့ပုံစံမဟုတ်တော့ပဲ တပည့်ကြီးလိုပဲကြောက်မက်ဖွယ်ရာပုံစံဖြစ်နေပြီးတော့မျိုးလုံးนี่ကအပြင်ကိုပြူးထွက်နေပြီးဗဇက်ကပြေးနေပြီးတော့ရှာကလည်းအပြင်ကိုထွက်နေပါလေမင်းတို့ငါ့ပိုင်နဲ့တည်းရှောင်းနေကြပြီအားလုံးကိုစားရလိမ့်မယ်မင်းအစားမခံချင်ရင်မင်းနဲ့ပါလာတဲ့လူတွေကိုစားဖို့ပြေးရမယ်ကွာဒီလူလေးယောက်ကငါတို့ကြွေးတဲ့အစားတွေကိုစားပြီးပြီဆိုတော့ငါတို့ရဲ့လူဖြစ်သွားပြီကွာဥပိုးတော်စီကဘာမှတုံ့ပြန်မှုမချားတဲ့အခါမှာတော့တဲ့ရဲ့ပြင်မကမကောင်းဆိုးဝါးတွေကပို့ပြီးတော့ဒေါတာဖြစ်လာပြီ တဲရဲကိုဝင်ဖို့စူးစားကြပေမဲ့ဝင်ဝင်မရတာကြောင့်အပြင်ဘက်မှာပဲတောင်းကြံလို့နေခဲ့ပါလေဒီလိုနဲ့တဲရဲကိုတဘုံဘုံနဲ့ထုရိုက်တဲ့အခါမှာတော့အိပ်ပြောင်းနေတဲ့သူတွေလည်းလန့်နိုးလာခဲ့ပါလေအဖအဖဘာဖြစ်တာလဲဗျဘာတန်းနေလဲအသာညင်းနေကြသမ်းငါအနာကနေဘယ်သူမှအပြင်ကိုမသွားကြနဲ့ဟာအမလီတဲရဲတွေပါလားအဖရေဘယ်ကနေဘလို့ဒီကိုရောက်လာတာလဲအဖရေဘယ်တိပါမလဲကွာရွာကလူတွေကလည်းဘယ်ရောက်လို့ဘလို့လို့တယောက်မှမရှိတော့တာလေဗျ ဟုတ်လူတွေတွေမဟုတ်ဘူးအိမ်တွေလည်းမရှိတော့ဘူးဘယ်လိုလို့ချက်မလဲအဖရေဟေးအခုမှကြောက်နေကြနေမကောင်းစိုးွားတွေကြည့်ရတာအဖဖះဇာတွေရွတ်နေလို့အသေးကိုဝင်းလို့ရတဲ့ပုံမရဘူးကွအသာနေနေကြစမ်းဒီဈားတဲမှာတော့ညာဦးကအမေသားဟင်းကိုစားထားတာကြောင့်ရူရီရယ်ဖိုင်းနာလာပြီဝန်တော့ခြင်းလာပြီမြေယာကနေမထရဲတာကြောင့်ချိန်မိပြီးနေခဲ့ရပါတယ်တညလုံးတောင်းကျန်းနေတဲ့မကောင်းစိုးွားတွေလည်းအရှိဘက်ကရောင်းနေလာတဲ့အခါမှာတော့ တဖြည်းဖြည်းနဲ့ပျောက်ဝယ်သွားခဲ့ပါလေ။ဒီချိန်ထိနေရခဏမထသေးသေးပဲအချိန်လေးကိုကြည့်နေရပါလေ။အလင်းအောင်ကောင်းကောင်းရပြီအချိန်လေးထူချမို့မရှိတော့မှပဲတိုးဆက်ကိုဝင်ပြီးတော့ဝန်တော့ချပါလေ။ဒီခါမှာတော့အမွေးမြင်လေးကိုမဖဲရသေးတဲ့နှွားတဲ့ရဲ့အပိုင်းစားလေးကိုသူတို့တွေးလိုက်ပါလေ။ညာတော်ကတွေ့ရတဲ့မီးအောင်ထင်းထင်းနဲ့အင်းလေးတစ်ခုမှမရှိတော့ပါဘူး။ဒီခါမှာတော့သူတို့လေဒီနေရာမှာအချင်မနေရသေးတာနဲ့အထုပ်ပိုးတွေကိုဆွဲပြီးအမြန်ဆုံးပဲထွက်လာခဲလိုက်ပါလေ။ ရှင်ရည်ပောင်းများစွာကတော့ဒီနေရာတဝိုက်မှာအခြေချနေထိုင်တဲ့ရွာတွေအများကြီးရှိခဲ့ပါတယ်။ဒါပေမဲ့ရွာသူရွာသားတွေကတော့ဘုဒ္ဓဘာသာဝင်မဟုတ်ပါဘူး။အများအားဖြင့်တော့ဗိန်းချဲအမဲလိုက်၊နှောတက်တဲ့အလုပ်တွေကိုပဲလုပ်ကိုင်ခဲ့ပြီးတော့မကောင်မှုတွေကိုပဲပြည့်နေနေခဲ့ပါယ။အရှင်မြတ်လည်းတောင်ပေါ်လမ်းလီတန်းကြော့လာပြီးလမ်းတစ်လျှောက်လုံးမှာတော့ပရိတ်ကိုရွတ်လာခဲ့ပါတယ်။ဟန်ဘုန်းရော့ကိုရောက်ဖို့အတွက်59မိုင်လောက်ဝေးပါတယ်။ဒါပေမဲ့လည်းတောတောင်ရှုရင်းနဲ့ကိုကြည်လိုက် ပြေးယူလိုက်နေဆက်ကြလာပြီးငားမိုင်လောက်ခေးပောက်တဲ့အခါမှာတော့ကာသမာတွေဂျန်နာတဲ့စကန်စည်းတိုင်းကိုရောက်ရှိလာခဲ့တာကြောင့်ခေးေးတထောက်ဝင်ပြီးနားလိုက်ပါတယ်ဒီတစ်ခါမှာတော့ရှင်နက်ကတယောက်ကရှင်မတာနဲ့နှုတ်ဆက်ပြီးခောက်ဆွဲဝယ်ပြီးကတ်ပါတယ်အဲ့ဒီတခါကတော့မန်ဂျေရွာကားဖြစ်ပြီးခောက်ဆွဲဖုံးမဲစင်ကဒီနယ်သူနေသားတွေကိုနှိမ့်တဲ့သဘောကြောင့်အာဒာနာဒီယအတော့ရနောက်ဆုံးနှပိုက်ကိုယူပေးခဲ့ပါတယ်ဒီခါမှာရှင်နက်ကကတာလူကိုပြေးအောင်မခေါ်ဘဲ စာတို့စာတို့နဲ့ခေါ်ခဲ့ပါလေမနီမွေးမှာတော့ခီသွားတချို့ရှိနေပြီဒီတဲမှာလဲကချင်းလူမျိုးတယောက်ကထလာပြီးတော့အရှင်မြတ်ကိုတေချာကြည်ပြီးတော့စိတ်ထဲမှာဇဝေဇဝါဖြစ်နေတဲ့ပုံနဲ့ကျွန်တော်ဦးလေးတယောက်လဲဘုံကြီးဝင်နေတာမတွေ့ရတာအတော်ကြာပြီမင်းဦးလေးဘုံကြီးရဲ့နာမည်ကိုပြောပါဦးဟိုဒူဟာဒူလုံ ਨੇ ငົ້າကိုတည်တည်ချာချာကြည်စမ်းဟာဝါလုံဒီခါမှာပဲသူကရွာမှာကြံ့ရဲတဲ့ဆွေမျိုးတွေကမြုံနေတာကြောင့် จั่วกูเปลี่ยนนี่จองပြောပါတယ်ငါမကြောက်တော့ဘူးကွာဒါဖြင့်ဘေတော့ပြန်လာမှာလေခကြီးတင်းရင်တော့ရောက်မှာပေါ့ဒီတိုင်းရှောက်နေရင်ပြန်မှမှာပေါ့ဘေတော့มาလေကားစီးပြီးတော့သွားလေဒီလိုပြောပြီးတော့တရုံငွေညနေရာထုတ်ပြီးပါတယ်တရုံငွေညနေရာဆိုရင်ဗမာငွေတထောင်နှိบပါပဲကွာငါတရုံငွေမလိုချင်ဘူးကွာဗမာငွေပဲလူဒီခါမှာအတူဖြူတူကဗမာငွေတထောင်ထုတ်ပြီးလှလိုက်ပါတယ်ဒီတော့မှာတော့ ဝင်လူတော်ကိုတခြားသူတွေကလည်းလှမ်းမြင်မြင်သူတို့ကိုစူပေးပြီးတော့ခီးဆက်ခဲလိုက်ပါလေညာချင်းရောက်တဲ့အခါမှာတော့လမ်းမအတိုင်းရတဲ့လူတဲချို့ကိုမေးမြန်းရပါလေဒီနေရာမှာတဲခုဖို့နေရာမရှိဘူးလားကွဟိုရှိမှာဇရေပြက်ကြီးတစ်ခုတော့ရှိတယ်ဒါပေမဲ့အဲ့ဒီမှာမတဲနဲ့ဒုက္ခများလိမ့်မယ်ဘာလို့လဲကွဒီခါမှသူကဘာမှပြန်မပြောဘဲနဲ့ခက်တုတ်တုတ်ထွက်သွားပါလေသူ့ရဲ့အမူအရာကတော့ဒီအကြောင်းကိုပြောရမှာကိုတော့ကြောက်ရွံ့ထိတ်လန့်နေတဲ့ပုံရှိပါလေ တခြားတုံကတော့ကြင်ပြင်းနေတဲ့ဘက်မှာဘိန်းချတဲ့လုပ်ငန်းတွေရှိပြီးတော့အရင်တုန်းကဒီလောက်ကလူတော်တော်များများလောက်ကန်ကြပါတယ်။ဒီနေ့မှတော့ Esperdor ထုံးအောင်နဲ့ Esperdor ရွှေဆိုင်တို့နှစ်ယောက်ကပလိအဖွဲတစ်ဖွဲရောက်ရှိလာခဲ့ပါတယ်။သူတို့ရဲ့နောက်မှာတော့လက်နက်ကန်ပလိတွေဆယ်ယောက်လောက်ပါပြီးတခြား၆ယောက်ကကြင်လူမျိုးတွေဖြစ်ပြီးတော့ကျန်တဲ့၂ယောက်ကတော့မြန်မာလူမျိုးတွေပါ။သူတို့တွေကဒီနေ့တစ်ဝိုင်းမှရှိတဲ့ဘိန်းရောင်းတဲ့သူတွေကိုဖမ်းဆီးဖို့အတွက်ရောက်ရှိလာခဲ့တာပါ။ကဲငါနဲ့အဖော်တစ်ယောက်နဲ့က ဟုတ်ဘဲတောင်ကြားဘက်ကိုသွားမယ်ကွာမင်းတို့ဖွဲကနှစ်ဖွဲခွဲပြီးတော့တက်လာခဲ့ကြဆူရဲကတော့ညနေပိုင်းတောင်ထိပ်မှာပြန်ဆုံကြမယ်ဒီလိုပြောပြီးသူတို့ကလိုက်ဖို့အတွက်ကခြင်းပလေးတယောက်ကိုခေါ်လိုက်တော့မျက်စိမျက်နှာပြည့်သွားပြီးမလိုက်ချင်တဲ့အမှုရာပေါ်လာခဲ့ပါတယ်မင်းတို့ကဘလို့ဖြစ်နေတာလဲကွာခါတိုင်းဒီလိုမဟုတ်ပါဘူးငါနဲ့လိုက်မယ်ကခြင်းကြီးကလည်းဘာလို့ထတော့ကြောက်နေတာလဲဟုတ်ကျွန်တော်ဒီခီးကိုမလိုက်ပြရစင်းနဲ့ဟေးဘာလို့လဲကွာဆရာသွားမယ်လန်းချောင်းကကြောက်စရာကြီးဗျ အဲ့မှာဇရက်တက်ဆောင်ရှိတယ်အဲ့ဒီဇရက်ကြီးကိုဝင်နေလူတိုင်းကထိတ်တော့တာဗျာဟာဘာလို့လဲကွာလူဆိုးဓမြတွေရှိလို့လားလူဆိုးဓမြဆိုရင်ကျွန်တော်ကဘဲကြောက်မှမလဲဆရာရဲ့အခုဟာကအဲ့တဲ့ကိုပို့ပြီးတော့ကြောက်ဆရာကောင်းတယ်ဒါနဲ့အစ်ဘတ်တော်ထွန်းအောင်လေပရလောကနဲ့ပတ်သက်ပြီးတော့ကြာပူနာဝရှိပင်မဲယုံကြည်ရှိသူမဟုတ်တာကြောင့်သူနဲ့တူသွားမဲ့ကခြင်းကြီးကိုအတင်အာဓမပဲချိန်ပေါင်းပြီးတော့မြင်းတစ်ရောက်တစ်စည်းနဲ့ခရီးထွက်လာခဲ့လိုက်ပါ ई ညနေဆောင်တဲ့အချိန်မှာတော့သူတို့နှစ်ယောက်လည်း ချင်းချဲ့ပြည်လို့ထားတဲ့တောင်ကုန်းဘုံကိုရောက်ရှိသွားပါလေ။မရှိမနှောင်းမှတော့တခြားအဖွဲ့တွေလည်းရောက်ရှိလာပြီးတင်းတော်တဲ့နေရာမှာစခန်းချခဲ့ပါလေ။အခုချိန်ထိ Esperdor ထုံအောင်ရဲ့ညောက်ကတော့အရေးយ៉ាងအောင်မတွေ့သေးပါဘူး။ညနေစောင်းချိန်လောက်မှာတော့ Esperdor ထုံအောင်နဲ့ချင်းချဲ့ပြည်လို့ထားတဲ့တောင်ကုန်းကြီးဘုံကိုရောက်ရှိသွားပြီးသူတို့နဲ့မရှိမနှောင်းမှပဲတခြားအဖွဲ့ကလည်းရောက်ရှိလာခဲ့ပေမယ့် Esperdor ထုံအောင်ရဲ့ညောက်ကတော့အရေးយ៉ាងအောင်မတွေ့ရသေးပါဘူး။ညနေပိုင်းကိုရောက်လာတဲ့အခါမှာတော့အေးအေးတက်မှားလာပြီး channel အဖွဲသားတွေကမီးပုံမေးမှအိတ်ကြပြီးတော့ secret တွေကိုတလိပြီးတလိတောက်လို့သူတို့နှစ်ယောက်အသာကိုစောင့်မြောင်နေမိပါလေဒီတုန်းမှပဲနားထဲမှာတော့မြင်းခွာတန်းတို့လိုကြားလာခဲ့ပါလေဟောလာပြီထင်နေကွာမြင်းခွာတန်းတွေကတဖြည်းဖြည်းနှီးလာပြီးကြောက်တုံးကြောက်ခဲဘောကနှီးလာတဲ့အတန်းကိုကြားနေရပါလေနောက်ဆုံးမှတော့မြင်းတစည်းနယ်လူတယောက်ပဲတောက်တဲ့လမ်းလေးတိုင်းတက်လာတာကိုလှမ်းပြီးမြင်ရပါလေဟာမြင်းကတစည်းသေးပါလားထုံးအောင်လို့လားကွာသူရဲ့အော်တန်းကြောင့် ပြိုနေတဲ့သူတွေလည်းနိုးလာခဲ့ပြီးခဏကြာတော့မြင်းကအနည်းကိုရှင်းလာပြီးတော့ဆကြိုးကိုဖမ်းပြီးတော့ဆွဲပြီးလိုက်ပါတယ်ဒီခါမှာတော့မြင်းမော့ကပါလာတဲ့ကခြင်းကြီးလေးမြင်းပေါ်ကိုဘုံးကလေးပဲပြုတ်ကြလာပါတယ် Inspector ရှွေဆိုင်ရဲ့အဖွဲသားတွေလည်းတယောက်သေးပြန်လာပြီးသတိမေ့လဲသွားတဲ့ကခြင်းကြီးကိုဝိုင်းပြီးတော့ပြုစုပါတယ်အရဲတွေကိုဗစက်သေးကိုလောင်းထဲပြီးဟူးဝါဝါအော်ပြီးတော့ပြန်ပြီးတော့သတိရလာခဲ့ပါတယ်ဟာကခြင်းကြီးဘလို့ဖြစ်တာလဲပြောပါဦးကထုံးအောင်ရောပြန်ပါလဲရှာတော့တည်သွားပြီဗျာ လူဒိတာလဲကွာတေတဲရဲတက်လူဒိတာကချင်ကြီးကဒါပဲပြောနိုင်ပြီနောက်ထဲဘာမှဆက်မေးလို့မရတော့ပဲပြူးကြောင်ကြောင်ဖြစ်နေပါလေ Inspector ရွှေဆိုင်လေတညာလုံးအိတ်မပြော်ဘဲနဲ့ထုံးအောင်ရဲ့အချောင်းကိုပဲတွင်းနေမိပါလေဒီလိုနဲ့နောက်နေ့မနေ့ပိုင်းမှာတော့တောင်ညာလန်းကိုသွားပြီးသွားရောက်စုံစမ်းမယ်လို့ပြောလိုက်တော့ကချင်အမှုတန်းတွေကတယောက်မှမလိုက်လို့ကြောင်ပြောကြပါ යි Inspector လေးရွှေတခါ၆တက်လေပြောခဲ့ပြီမဲ့မရတဲ့အဆုံးမှတော့ ဗမာအမှုတန်းတရားကိုခေါ်ပြီးခရီးထွက်ဖို့အတွက်ပြင်ဆင်လိုက်ပါတယ်။ဒီကံမှာတော့ Inspector ရွှေဆိုင်ကကဲငါတို့ထွက်သွားပြီးရင်မင်းတို့တွေကဒီနားတစ်ဝိုက်ကအနီးဆုံးရွာကိုသွားပြီးတော့ဇော်သားတွေကိုခေါ်ပြီးလိုက်လာခဲ့ကြ။ဒီလိုနဲ့သူတို့နဲ့အတူတော့ခွေးကြီးတစ်ကောင်ကိုပါတပါးတည်းခေါ်ပြီးတော့နောက်မှဂျန်ခဲ့တဲ့သူတွေကလည်းရွာရှိရာတွေကိုချက်ချင်းပဲထွက်ခွာသွားပါတယ်။သူတို့အုံရောက်လေမဆောက်တဲ့တောင်ကြားလမ်းတစ်ခုကိုကျော်ဖြတ်ခဲ့ပြီးမြေပြန်တစ်ခုကိုရောက်လာခဲ့ပါတယ်။မြေပြန်ဆိုပေမဲ့ နွေပင်တိပိနေရှုပ်ထွေးနေပြီးတောင်းနဲ့တခုပါတော်တဲ့ကိုယောက်တဲ့အခါမှာတော့ထူးခြားမှုတစ်ခုကိုသတိပြုမိသွားပါရဲ့ဒီတော့ကတခြားတော်တွေနဲ့လုံးဝမတွေ့ပဲငှက်တံပောင်းဝင်တော့တရိစ္ဆန်ရဲ့အော်တန်ကိုလုံးဝမကြဘဲနဲ့တရိစ္ဆန်ကိုလည်းဒီကောင်တလီမှမတွေ့ရပါဘူးအတန်ညာခီးဆက်မိတဲ့အခါမှာတော့အနေငယ်ဂျဲဝင်းတဲ့လမ်းတစ်ခုကိုရှားလာပြီးလမ်းကတော့လျှက်တစီမောင်းနေလောက်အောင်ဂျဲဝင်းပါတယ်ဒါပေမဲ့လူသားလူလာမရှိတာကြာမြင့်ခဲ့တဲ့ပုံနဲ့လမ်းမီးတစ်ပတ်တစ်ချက်မှာတော့ သိပ္ပံခြုံနယ်တွေကလံမဘဘော်ကိုကြာနေပါတယ်။나이ဝလောက်သွားပြီးတဲ့အခါမှာတော့ခြေလံတွေကတုံငနယ်ရက်သွားပါတယ်။ခွေးတွေကလည်းတစုံတစ်ခုကိုမြင်တွေ့ရတဲ့အခါမှာတော့လံမဘဘော်ကိုကြည့်ပြီးတော့စူးစူးဝါးဝါးနဲ့ထိုးပြီးဟောင်ကြပါယ။ဒါနဲ့တဖြည်းဖြည်းပဲရှေ့ကိုတိုးသွားလိုက်တဲ့အခါမှာတော့သိပ္ပံနေရွှှထေးလာတဲ့လမ်းကျိုးတစ်နေရာကိုရှောက်သွားပြီး Inspector ရွှေဆိုင်ကတော့အရေးအကြောင်းရှိရင်အစင်းတင်တောင်းနိုင်တဲ့တနက်ကိုသတိကြီးစွာနဲ့ဝင်ထားပါတယ်။သူရဲ့ရှေ့မှာတော့ ဇေယျဖြည့်ကြီးတို့ကလမ်းမီမြင်နေရပြီ။တုံယောက်သားပဲအလွန်ကိုအံ့ဩသွားပါလေ။ဇေယျကြီးကအဟောင်းနှင်းပြီးတော့တစ်သားဝင်းထီရန်နေကားထားပြီးဇေယျလုံးဆိုရပေမယ့်လေးဘက်လေးနိုင်ကဟာလာဟင်းလင်းမဟုတ်ပဲအင်ဒစ်ဆောင်းလိုပဲအကရန်နေနဲ့လှုပ်ထားတာပါ။ကဲ၊လာကွာအထဲကိုဝင်းကြည့်အောင်။ဟာအထဲတော့မလိုက်ရဲဘူးဇေယျ။အပြင်ကပဲစောင့်နေမယ်။အမင်းတို့ကမလိုက်လို့ဖြစ်မလားကွာ။ဟာကျွန်တော်တို့ညရောက်ကတခြားလူတွေမလာရဲတဲ့နေရာအထိလိုက်လာခဲ့ပေးပြီးပါအထဲတော့မလိုက်ရဲဘူး။ဒါနဲ့သူလည်း အဖော်အယောက်ကိုဆောင်းငယ်ပုံမှားပြီးတော့ခွေးနှစ်ကောင်ကိုခေါ်ပြီးတော့ဇေယျသေးကိုဝင်ဖို့ပြင်လိုက်ပါလေခွေးနှစ်ကောင်ကလည်းသူ့ရဲ့နောက်ကိုမလိုက်လိုပဲပေကံပေကံရှိနေတာကြောင့်မနေချော့မော်ပြီးခေါ်ရပါလေဒီလိုနဲ့တကားကိုတွုန်ဖိန်လိုက်တဲ့အခါမှာတော့တကြွီကြွီမြည်တမ်းတဲ့အတူပဲတကားချက်တွေကတဖီဖီပွင့်သွားပါလေရွှေဆန်းမြည်နေရတဲ့အချိန်ကြီးကဇေယျကြီးထဲမှာတွေ့နေတဲ့အရေးလက္ခဏာတချို့ကိုတွေးရပြီးတမျိုးတွေးလိုက်မိပါလေအင်းဇေယျကြီးကဘိန်းမောင်ကိုချတဲ့လူတွေစကန်းချတဲ့လျှော့ဝက်နေရမယ့်ဖြစ်ရအောင် တခြားလူတွေမလာရဲအောင်တရေချောက်တယ်လို့တရင်တွင်ထားတာပဲဖြစ်ရမယ်ဒီလိုတွေးပြီးတော့ခွင်းနှံကောင်ကိုခေါ်ပြီးအသေးကိုဝင်လိုက်တော့ပြင်ထားတဲ့ထမင်းပွဲတွေကိုတွေးလိုက်ပါထမင်းဝိုင်းကတော့စားလဲစတန်းလဲကနေກຳမန်းကဒန်းထွက်သွားတဲ့ပုံရှိပြီးတော့သူ့ရဲ့တွင်မှန်လောက်တယ်လို့ယူဆမိပါတယ်ထမင်းဝိုင်းကိုတေချာငုံကြည့်တော့မှပဲထမင်းဟင်းတွေက၆တွင်းနေပြီးတော့ဖုန်လင်းလင်းတက်နေတာကိုမြင်တော့မှအရင်ထဲကရှိနေခဲ့တဲ့ထမင်းဝိုင်းမှန်သူတီသွားပါတယ်ဒီနေရာမှာတော့ဂရင်တလုံးကိုတွေးရပြီ အသွုံဆောင်ပစ္စည်းတွေကအထက်တန်းကျောက်တူတွေအုံပြုတဲ့ပစ္စည်းတွေဖြစ်ပါလေ။ဒါနဲ့တူလေအမောင်ရိတ်တနေရောက်ကိုရှားလာတဲ့အခါမှာတော့လူတစ်ယောက်ကနေရံကိုမြှီးပြီးထိုင်နေတာကိုလှမ်းပြီးတော့မြင်တဲ့အခါမှာတော့ရှေ့ကိုဒိုးသွားကြည့်လိုက်တော့ဟင်ကိုထွန်းအောင်ထွန်းအောင်ကတော့ရုတ်ပြတ်ဆင်းပြန်ဖြစ်ပြီးအသက်ပြောင်နေပါပြီ။သူ့ရဲ့လက်ထင်းမှတော့တနက်ကိုဆုပ်ကင်ထားပြီးမတည်ခင်ကတော့ရန်သူကိုတိုက်ခိုက်ခဲ့တဲ့ပုံရှိပါလေ။ထွန်းအောင်တင်နေတဲ့ပုံကတကားဘောက်ဘက်ကိုမျက်နှာမူထားပြီးတော့ ဒီနေရာကိုကြီးလိုက်တဲ့အခါမှာတော့နေရံဘုံမှာလည်းစည်စံပေါက်ယာတွေကိုတွေးလိုက်ပါယသူကတော့မတည်ခင်ကစည်စံနေနေပိတ်ခဲ့တဲ့ပုံမှာဒီလိုနေအခန်းထဲကိုလှည့်ပတ်ကြီးလိုက်တဲ့အခါမှာတော့အကောင့်ဒလာတလုံးကိုတွေးရပြီဖြွင့်ကြီးလိုက်တဲ့အခါမှာတော့တည်ဆုံနေတာကြပြီဖြစ်တဲ့အယိုးစုတစ်ခုလည်းတွေးလိုက်ပါတယ်ဒါနဲ့အကောင့်ကိုပြန်ပြေးလိုက်ပြီအခန်းထဲကလှည့်ထွက်လိုက်တော့နောက်ဘက်ကနေရည်တန်းလို့လို့ကြားလိုက်ပါတယ်သူရဲ့ခွေးနဲ့កောင်ကလည်းတကောင်နဲ့တကောင်ပူကတ်နေပြီးတော့အမီကုတ်နေကြပါတယ် ဒါနဲ့အပြင်ကိုထွက်ကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့လူနေအောင်းကိုမတွေ့တော့ပဲမြင်းတစ်ကောင်သာချက်မိခဲ့တာကိုသူတွေ့လိုက်ပါလေ။ရွှေတံရဲ့စိတ်ထဲမှာတော့ရွာသားတွေကိုတွားခေါင်နေတဲ့သူတွေကမကြခင်ရောက်လာနိုင်မယ်လို့ထင်သားပါလေ။တဖြည်းဖြည်းနဲ့အမောင်းကြီးကများလာပြီးဇေယျချိန်မှာတော့ပုံပြီးတော့မှောင်လာခဲ့ပါလေ။ဒီလိုမှမယ်ရှင်းမအဖွင့်လာတဲ့တခါကကျူခင်းလေးပြန်ပိတ်သွားတာကြောင့်ပုံပြီးတော့မှောင်သွားပါလေ။ဒါနဲ့သူလည်းတကားရှိရာကိုသွားပြီးတွန့်ဖွှင့်ကြည့်လိုက်တော့အပြင်ဘက်ကကြက်ကြတာသလိုပဲ တကားကအဖွင့်လို့မရတော့ပါဘူး။ဇေယျထင်းမှတော့သူနဲ့အတူခွေးနက်ကောင်နဲ့အတဲမဲ့နေတဲ့ထုံးအောင်တဲ့အတူအယောစုထစ်တာနဲ့အခေါတလုံးမဲ့ရှိတော့ပါလေ။ဒီတော့မှပဲအခေါတလာရှိနေတဲ့အခန်းဘက်ကတကြွီကြွီနဲ့အဖုံးဖွင့်တဲ့ံကိုကြောက်လိုက်ပါလေ။ရွှေဆိုင်လေးစောင့်တီးရမရအောင်ကြောက်လန့်လာပြီးတော့တကားကိုကိုယ်နဲ့တွမီဖွင့်လိုက်ပြီးပေမဲ့ဘယ်လိုမှဖွင့်လို့မရခဲ့ပါဘူး။အတန်ကြာတဲ့အခါမှာတော့နဘီမှရှိတဲ့ခွေးနက်ကောင်ကအတွင်ဘက်ကိုជីပြီးတခီခီနဲ့ရှိနေပြီးတော့ជីလိုက်တဲ့အခါမှာတော့ ခေါင်းတလားထားတဲ့အခန်းပေါက်မှာကြောင်မဲဆရာကောင်းတဲ့ပုံစံကြီးတစ်ခုကမာမာမမတ်ရဲ့နေပြီးသူလည်းစဉ်းစားမနေပဲနဲ့လက်ထဲမှာရှိတဲ့တနတ်နဲ့နှစ်ချက်သုံးချက်ပြစ်ချလိုက်ပါလေဒါပေမဲ့ meme ပုံစံကြီးကတော့နေနေမှမဖြုံမဲရှိကိုတိုးလာခဲ့ပါလေဒါနဲ့သူလည်းထုံအောင်ရဲ့အဖြစ်ကိုသဘောပေါက်သွားပြီးတော့チュリထူထူစဉ်းစားမနေပဲတကားချက်ရှိရာကိုတနတ်နဲ့မှန်းပြပြီးတော့ကိုလုံးနဲ့ဆောင့်တုံဖွင့်လိုက်တော့တကားကပွင့်သွားခဲ့ပါလေဒီခါမှာတော့အပြင်ဘက်ကိုထွက်ဖို့စူးစမ်းပေမဲ့ နောက်ဘက်ကတံဆုံတယောက်ကဆွဲထားတယ်လို့ရှိနေပြီးထွက်မရဖြစ်နေပါလေ။ဒါနဲ့သူလည်းအားစိုက်ပြီးတော့ယုံထက်လိုက်တဲ့အခါမှာတော့အပြင်ဘက်ကိုယောက်သွားပါတယ်။အပြင်ဘက်ကိုယောက်တဲ့အခါမှာလေထွက်ပြေးဖို့ခြေလမ်းတွေပြင်လိုက်တော့နောက်ဘက်ကခွေးတစ်ကောင်ရဲ့အော်တန်ကြောင်လိုကြိလိုက်တဲ့အခါမှာတော့တံခါးပေါဝနာကိုယောက်နေမိဖြစ်တဲ့ခွေးနဲ့ကောင်လေးတကင်ကင်မြည်ပြီးတော့ရှေ့ကိုထွက်ပြေးဖို့ကြိုးစားပေမဲ့တံဆုံတယောက်ကဆွဲထားတယ်လို့ပဲအတန်ကြာတဲ့အချိန်မျက်လုံးကြီးကပြူရှားထွက်နေပြီးတော့လဲကျသွားတော့ကိုလှမ်းပြီးမြင်လိုက်ပါလေ။ ချ i, si, ito, ago, ွ dai, hm ေ meals, းဆိ Det ုင်လေးမြင်းရှိရာကိုပြေးလာပြီးတော့မြင်းမော့ကိုတက်ပြီးထွက်ပြေးလာတဲ့အခါမှာတော့လမ်းမယောက်သားတွေနဲ့တွေ့ပြီးယောက်သားတွေပါခေါ်ပြီးတော့လူဝင်အားတော်တော်များတာနဲ့စည်ရက်ရှိရာကိုတကြောပြန်သွားလိုက်ပါ යි စည်ရက် theme မှာတော့မှောင်မဲနေပြီးဝဒဝါရိသတန်တချို့ကိုတွေ့လိုက်ပါတယ်သူတို့လည်းလူဝင်အားကောင်းတာကြောင့်ထုံးအောင်ရဲ့အလောင်းရှိရာကိုသွားပြီးအလောင်းကိုတွေပေါ်ပြင်လိုက်တဲ့အခါမှာတော့ခေါင်းတလားရှိတဲ့အခန်းလေးကနေကြောက်မက်စရာကောင်းတဲ့အတန်တန်ကြီးကိုကြားတာနဲ့ရက်တန်ပြီးတော့လှည့်ကြည့်လိုက်ပါ යි အခန်းကတကြီကြီနဲ့ပွင့်သွားပြီးအခန်းထဲကမဲမဲပုံစံကြီးကထွက်လာခဲ့ပါ යි သူရဲ့ကိုလုံးကတာမန်ဖြစ်ပြီးမြဲအမွှေးရှည်တွေကတကိုယ်လုံးကိုဖုံးအုပ်ထားပြီးခေါင်းကတော့အစမတန်ကြီးနေပြီးတော့နှရွေနှစ်ချက်ကကြမ်းပြင်ကိုရှင်းနေပါ යි တပည့်ကြီးကအခန်းရဲ့ဘဝမှာရက်ပြီးလူတွေကိုជីနေသလိုချွေးဆိုင်တို့ရဲ့အုတ်စုကလည်းကြောက်ရွံ့ပေကောင်းလာတဲ့တပည့်ကြီးရဲ့ပုံစံကိုကြည့်ပြီးတော့တက်တေတည်နေမိပါ යි ဒီနောက်မှာတော့တပည့်ကြီးကလူတွေကိုအန်ဒီအေမပြုတ်ပဲခွေးနေတဲ့ကောင်ကိုရှာနေလိပ်ဘက်ယူပြီးတော့ ဆွဲယူတော့ပါတယ်ဒီခါမှာတော့ရွှေတိုင်တို့လူစုလည်းထူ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 မစင်းစားနေပဲနေဇေယျကြီးဘောကနေစင်းပြီးတော့ပြေးခဲ့ပါတယ်လန်ခီးမှာတွေ့တဲ့သူတွေကတော့ဇေယျပြတ်ကြီးမှာဝင်ပြီးမတဲပို့ပြောကြပါတယ်ဒါဗိမဲ့လည်းအချင်းငါတဖြည်းဖြည်းမှောင်လာခဲ့တာကြောင့်တော်တင်းမှာနေရတာနေစာရင်တော့အမိုးကရှိတဲ့ဇေယျဘောမှာတက်ရတာပူပီးကောင်းမဲ့လို့တွေးပြီးတော့တက်ကြွလာခဲ့ပြီးမှောင်ရင်တန်းစားအချင်းပါပဲဇေယျပြတ်ကြီးရှိအောင်ကိုရှားလာခဲ့ပါတယ်အထဲကိုရောက်တဲ့ခါမှာတော့ နေရမှာမိလျက်သားရှိနေတဲ့အယောဇုတ်တခုကိုတွေးရပြီးအရှင်မြတ်လေပဝင်းကြီးမှာရှိတဲ့မြည်အမမြည်အဲတရဝါးរីကိုမြစ်တာဖို့အမျှတန်ပေးဝေပြီးတော့တင့်တော်တဲ့နေရာမှာထိုင်ပြီးပြိတော်တွေကိုရုပ်ဖက်ပြီးတော့အဋိဌံဝင်ခဲ့ပါ යි ဒီတုန်းမှပဲနောက်ဘက်ကတကားဖွင့်နိုင်ကြားရပြီးတက်ဆက်ဆက်နဲ့6လာတဲ့ရှီတန်တွေကိုကြားရပြီးတော့မနီးမဝေးမှာရැနေတဲ့ပုံစံနဲ့ network တစ်ဖြည့်ဖြည့်ခက်နေတယ်လေကြားရပါ යි ခနာနေပါအောင်ဖျားဘယ်လိုလဲကွဇယဲဆောင်တပည့်ကြီးပါဖျား ပါလို့လူတွေကိုနှောက်ရက်နေတာလေနှောက်ရက်တာမဟုတ်ပါဘူးဖေះအမျှလိုချင်လို့ပါကောင်းပြီလေကျွန်တော်ပြန်ကြွားတဲ့အခါအမျှတန်ပေးဝေခဲပါမယ်ဒီလိုနဲ့လှုပ်ရှားရှိတာတွေကိုဆက်ပြီးလုပ်နေတဲ့အချိန်မှာတော့အာယုံင်းးမှာမြင်ကွင်းတချို့ပေါ်လာခဲ့ပါ යි ဒီဇယက်ကြီးကတစ်ချိန်တုန်းကရှမ်းပြည်နယ်ဘက်ကပြေးလွှားလာတဲ့ရှမ်းစော်ပါမိသားစုတွေဆောက်လို့နေထိုင်ခဲ့တဲ့ဇယက်ပါဒီနေ့မှာစော်ပါကြီးကအသေးဆုံးသွားပြီးအလောင်းကိုကျုံခေါင်းထဲကိုထည့်ပြီးတော့တချို့ဘုတ်ပြင်ဆင်နေတဲ့အချိန်မှာပဲ ကျန်သူတွေလိုက်လာခဲတာကြောင့်ထွက်ပြေးရပါတယ်။စော်ဘွားရဲ့အလောင်းလေးကျုံခေါင်းရဲ့တွင်မှပဲဒီတိုင်းပဲထားခဲ့ရပါ යි ။နောက်ပိုင်းမှာတော့ဇေယျဘော်ကိုယောက်လာတဲ့ခရီးသွားတွေကတပတ်ကြီးတစ်ကောင်ချောင်းလန်းတာကြောင့်ထွက်ပြေးရပါတယ်။တချို့တွေကအသေးကျပျက်စီးပြီးနောက်ပိုင်းမှာတော့ဇေယျကြီးရဲ့တည်င်းကတပြီပြင်းနဲ့ပြတ်နဲ့လာပြီးတော့လာရောက်တဲခုတဲသူမရှိတော့ပါဘူး။တင်ငားရဲ့နောက်မှာရှိသေးလားကွ။ရှိပါတယ်ဗျာ။အေးအရှင်ဘွားကရှိခဲ့တဲ့မစင်ခြေကဲမှုတွေကြောင့် အခုဘွားမှာမိစ္ဆာဘွားမှာရောက်ရတယ်ဒီဘွားကလွတ်မြောက်ပြီးကောင်းရာဘုံဘွားကိုရောက်နိုင်ပါစေကိုငါပြုခြင်းသည်။ကုသိုလ်ဌာနတွေစောင့်ပြီးခဲသည်။တီလာကုသိုလ်တွေဘွားများအထောက်ခဲ့တဲ့ဘာဝနာကုသိုလ်တွေကိုအမြအတမ်းပေးဝေးပါတယ်တာဓုခေါ်ဆုနိုင်ပြီးကောင်းရာဘုံဘွားကိုကူပြောင်းရောက်ရှိပါစေအမြအမြအမြတာဓုတာဓုတာဓုပထမတော့ တော့်ခုတော်တန်ကိုခက်ကြဲကြဲကြားရပြီးနောက်တော့တဖြည်းဖြည်းတိုးသွားပြီးတော့ပျောက်ွေသွားခဲ့ပါ යි လှည့်ကြည့်လိုက်တဲ့အခါမှာတော့ဇေယျပေါ်မှာဘာမှမရှိတော့ပါဘူးဒီခိုက်မှာပဲအရှိဘကအာယုံဦးအလင်းရောင်တွေကတက်လာပြီးအလင်းရောင်တချို့တောင်ပေါ်လာခဲ့ပါတယ်အရှင်မြတ်လည်းနေရာကထပြီးတော့အမြန်တန်ပြေးဝိပြီးဇေယျပေါ်ကနေဆင်းလာခဲ့လိုက်ပါတယ်အရှင်မြတ်အတွက်ကတော့မဆုံနိုင်တဲ့မဟာကန္ဓာရီခီးကိုဆက်ပြီးတော့ရှောက်ရအောင်မှပါတကယ်တော့အတဏညာခီးမဆုံတဲ့၍ ဘဝပေါင်းများစွာဆက် छ ောက်ရအောင်မှဖြစ်ပြီးဒီလိုဆက် छ ောက်တဲ့နေရမှာလဲစမ်းကြတဲ့ဖြစ်ရည်တွေနဲ့ကြုံတွေ့ရအောင်မှပဲလို့အရှင်မြက်ကတွေးတော်လို့နေခဲ့ပါလေ။ဟုတ်ကဲ့ပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇာလန်းလေးကတော့စာရေးသူတွေးဆက်ကရေးသားထားတဲ့မဟာကန္ဓာရီလန်းဆိုတဲ့ဇာလန်းကိုနားဆင်ကြရတာပါဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖို့ရာဇာလန်းလေးကိုတင်ဆက်ပေးအောင်မှဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်ရွက်နားဆင်အားပေးကြပါအောင်ဗျာပြည်သက်များအားလုံးမေးစိတ်히ချမ်းသာခြင်းကိုယ်히ကျေမွခြင်းနဲ့ပြည့်စုံပြီးတော့ စီပါလက်လာပါများဒီလေလာတူတဲကြပါစေဗျာ